ညီကိုတို့ရေနှစ်တစ်ထောင်လောက်မမြုပ်ရသေးတဲ့မိမအလောင်းကိုမြင်ဘူးကြလားဟီဒီနေ့ကိုခေါ်သွားပြမလို့နော်ဟာဒါနတ်သမီးလေးပဲဗျာအရန်လာတာပဲရုပ်ရည်ကတော့ပြောမပြတတ်အောင်ကိုအမခမ်းပဲဗျာဟီကိုမှမိုက်ယူရဲဆန်တဲ့အကြံတစ်ခုရှိတယ်ကိုပဲဥဆောင်လိုက်မယ်ဟာညီကိုတို့ရေမြင်လိုက်ကြပြီလားဒီပုံစံကအသက်ရှင်နေတယ်လို့ပဲဗျာနီးလေးကက်ကြည့်ကြပါဦးတကယ်ကိုအံ့ဩစရာပဲနှလုံးတွေခုန်နေတာဗျာဒီအသားရည်ကလည်းတော်တော်လေးကိုတင်းတင်းရင်းရင်းနဲ့လှနေတာပဲနော်နေရာကိုလည်းမပြတ်စည်းစေနဲ့နံပါတ်တလေးတွေပို့ပေးကြပါဦးတကယ်ကိုလှလိုက်တာဗျာစုလေးတွေပေးကြပါဦးကြောက်လီချံကိုကျေးဇူးတင်ပါတယ်နံပါတ်1ပို့ပေးလို့ကြားဟွားကိုလည်းကျေးဇူးတင်ပါတယ်အကြီးဆုံးတစ်ခုပို့ပေးလိုက်လို့အရန်မိုက်တာပဲဗျာဟာကွာဘဲကောင်တွေကရဲကိုခေါ်ဖို့တေချာနေတာလဲအဖိုးကြီးစုပ်ဟာကွာမိမအလောင်းကြီးလှုပ်လာပြီဗျရွှဲနေပြီတထေးကျွန်တော်အလုပ်ထွက်ပြီဗျရဲတွေရောက်လာပြီဗျခမားကိုကျွန်တော်ဘယ်တော့မှမလိမ့်တော့ပါဘူးဗျဟာဗျဒီတော့ခမားကလိန်ညာနေတာပေါ့ဒါမှမဟုတ်ချမ်းသာခြင်းအောင်ဆောင်နေတာပဲလားအချိန်ကုန်တာအလကားပဲဗျရဲဘော်ခမားចောင်းစိတ်တွေပေးမယ်ဆိုတဲ့သတင်းကျွန်တော်တို့စီရောက်လာတာဟုတ်ပါသလားကျွန်တော်တို့မှာခမားကူညီပေးစေခြင်းနဲ့အမှုတစ်ခုရှိတယ်ဗျအရာရှိကျွန်တော်ကူညီပေးနိုင်ခဲ့ရင်စုကြေးရမှာလားဗျခမားကလူတွေကိုလှည့်စားတတ်တဲ့လိန်ညာတဲ့သူပဲလို့ကျွန်တော်ထင်တယ်ဗျခမားကကျွန်တော်တို့နဲ့များလာညှိနှိုင်းရဲတယ်ပေါ့ပတ်စံကြောင့်ဆိုရင်ကျွန်တော်ကိုစော်ကားလို့ရတယ်ဗျဒါပေမဲ့ကျွန်တော်ရဲ့ပညာကိုတော့လုံးဝမစော်ကားပါနဲ့ခမားကျွန်တော်စီလာတွေ့တာနန်ချန်မြို့ကလေစိတ်ဆောက်လုပ်ရေးကိစ္စကြောင့်မဟုတ်လားဗျခမားဘလို့များသိနေတာလဲသဘောပေါက်ပါပြီနန်ချန်လေစိတ်ဆောက်လုပ်ရေးတဝက်လောက်ရောက်တော့အောက်မှာကူတင်ချိုင်းတွေအများကြီးတွေ့လိုက်ရတာပေါ့ဒါပေမဲ့အဲ့ဒီနေရာတစ်ခုလုံးရဲ့အတိအကျဝင်ပေါက်ကိုရှာလို့မတွေ့ဘူးဖြစ်နေတာဒါအပြင်ဆောက်လုပ်ရေးအဖွဲ့ကအလုပ်သမား10ယောက်ကျော်လောက်ကိုအကြောင်းမဲ့ရုတ်တရက်ထုတ်ပစ်လိုက်ပြန်ပြီးဒါကအပြင်လူတွေကိုမသိအောင်ကျွန်တော်တို့ပိတ်ထားလိုက်တဲ့အရေးပေါ်ကိစ္စတစ်ခုပါဗျာဟင်းငါတွက်ချက်ထားတာပေါ့တကယ်လားဗျာတင်ဆက်သူကဒီလိုစွမ်းရည်မျိုးရှိတယ်လို့လားလင်းမစ္စတာဒီလိုပါဗျာကျွန်တော်တို့တရုတ်ပြည်ကနာမည်ကြီးပညာရှင်တွေအကုန်လုံးကိုရှာပြီးသွားပြီးဒါပေမဲ့ဘယ်သူမှကူတင်ချိုင်းတွေဘယ်နေရာမှာရှိတယ်ဆိုတာရှာမတွေ့ကြဘူးသူတို့အားလုံးကမောချင်းရှောင်ဝေရဲ့ခွဲခြားတိုက်တာမှုနဲ့နေရာချထားမှုပုံမှာပဲမိခိုရမယ်လို့ပြောကြတာပါအဲ့ဒါနဲ့ကျွန်တော်တို့အင်တာနက်မှာရှာကြည့်တဲ့အခါခမားရဲ့တိုက်ရိုက်ထုတ်လွှင့်မှုကိုမတော်တဆကြည့်ဖြစ်သွားပြီးပရိသတ်တွေကိုမောချင်းရှောင်ဝေအကြောင်းပြောပြနေတာကိုတွေးလိုက်ရတော့ဒီကိုအလူရဲရောက်လာခဲ့ကြတာပါဦးလေးမောက်ကျွန်တော်တို့ကတော့တဒန်းနဲ့မဖြစ်နိုင်ဘူးဗျာချိန်တွေမဖြုံးကြရအောင်တော့ဗျာဘသူကိုများလိန်ပြောတယ်လို့ဆွဆွဲနေတာလဲဗျာဒီနေ့တော့ကျွန်တော်ရဲ့တကယ်စွမ်းရည်တွေကိုပြသွားတော့မှာပဲရွှင်းလုံဖန်ချင်းကန်ချန်ရှန်ရွေးချုံချန်ရှိရွေးချုံကွန်ကိုမင်ရွေးပေးချုံရှန်ပူချုံရင်ရန်ပေးကွာရှင်းဟာခမားကတကယ်ပဲဝါတာအိုးကစားတတ်တာလားဗျာကစားတတ်တာတယ်မကဘူးဗျာဒီနယ်ပယ်ထဲမှာဆိုရင်ကျွန်တော်ကအကောင်းဆုံးကျွမ်းကျင်သူလည်းဖြစ်နေတာပါကျွန်တော်ကဒုတိယလို့ပြောလိုက်ရင်ပထမနေရာယူရတဲ့သူတယောက်မှရှိဖို့မရှိပါဘူးဗျာကျွန်တော်ကရှေးဟောင်းသူတေသနာပညာရှင်ကြီးတယောက်ပါဗျာလင်းမောဆိုတာကရှိုးကိုပိုကောင်းအောင်လုပ်ချင်ုံတက်ပါဗျာသူ့မှာဘာစွမ်းရည်မှကိုရှိတာမဟုတ်ဘူးအရာရှိမင်းကျွန်တော်များအမှားမခံဘူးဆိုရင်ခမားတို့ငားထားတဲ့ပညာရှင်ကြီးကနီကုန်းချုပ်နီ Wrestling Technique ကိုသုံးလိုက်တာဗျဒါကနောက်ဆုံးလှုပ်ရှားမှုပဲမြေမျက်နှာတွင်ပြင်းတဲ့ Geometry ပေါ်မှာပေါ့နော်ဒါတင်မကသေးဘူးတောင်ချီမှာရေကန်ကြီးတစ်ခုလည်းရှိနေသေးတယ်မဟုတ်လားအဲ့ဒီရေကန်ပြက်နေတာကိုဆရာကြီးကမြင်ပြီးတော့တင်တို့ကိုဂူလန်းရှာခိုင်းတာပေါ့နော်ဒါပေမဲ့ခမားတို့ကလောက်ဝက်လောက်တောင်အလုပ်များနေတာတောင်ဂူရဲ့အရေးအယောင်လေးတောင်မတွေ့ခဲ့ရဘူးမဟုတ်လားအဲ့ဒါဆိုဘာလို့ဒီလောက်ရှင်းရှင်းလင်းလင်းသိနေရတာလဲကျွန်တော်တို့ကြုံနေရတဲ့အခြေအနေကခမားပြောတာနဲ့တစ်ထပ်တည်းပဲဗျာချစ်လင်းမောကတော့တကယ်ကိုလက်မြောက်ရတယ်ဗျာငါကတော့ရှေးဟောင်းသူတေသနာပညာရှင်ကြီးပဲလင်းမောဆိုတာမျက်စိကန်းနဲ့ကြောင်တကောင်ကြွက်တင်နဲ့တိုးတာပဲရှိတာပေါ့အားလုံးပဲခစ်တွေကပြောင်းလဲသွားပြီးတော့ကျွန်တော်ကတောင်ဘက်မြို့ကိုသွားပြီးတော့စူးစမ်းရှာဖွေတာမျိုးမလုပ်ရသေးပေမဲ့မြေပုံပေါ်မှာတော့ရှင်းရှင်းလင်းလင်းမြင်နေရတာပဲခမားတို့ကဆရာကြီးကိုရေကန်ကိုကြည့်ခိုင်းပြီးဂူရဲ့ဥတီယာကိုတတ်မှတ်လိုက်ပြီးလို့ထင်နေကြတာပေါ့တကယ်တော့ဒါကဆရာကြီးရဲ့ဖုံးကွယ်ထားတာတက်ပဲဗျဒါကြောင့်လေခမားတို့ကလမ်းရှာမတွေ့နိုင်တာပေါ့ခြံတောင်ကငကားသွေးကြောပေါ့ခြံတောင်မှာတင်25ခုတောင်ရှိနေတာနော်ဒါကတန်ဖိုးရှိတဲ့ငကားတစ်ကောင်ပဲဗျအဲ့လောက်အားကောင်းတဲ့ငကားဖြစ်နေတာကိုဘာလို့ဒီရှွန့်အိုင်ကိုမှငကားတွင်ဖြစ်သုံးနေရတာလဲဗျမြေပုံလေးကြည့်လိုက်တာနဲ့လျှို့ဝှက်ချက်တွေအများကြီးကိုတိလိုက်ရတာပဲနော်ကျွန်တော်တော့နည်းနည်းရှုပ်ထွေးသွားတယ်ဗျလီဆရာကြီးခမားရဲ့ခွဲချမ်းစိတ်ဖြာမှုတွေကတကယ်ကိုတိကျလွန်းတာပဲဗျခမားကိုကျွန်တော်တို့နန်ချန်နိုင်ငံတော်လုံခြုံရေးဖြူတို့ကိုကြွရောက်ပြီးလာရောက်တင် ကြားပေးဖို့တကယ်ကိုဖိတ်ခေါ်ချင်လိုက်တာဗျာမတင်ပေးရဘူးလားဗျာနိုင်ငံတော်ဘရင်အစ်စ်တယောက်အနေနဲ့တာဝန်ရှိတာပေါ့ဗျာဒါပေမဲ့ခမည်းဘက်ကတော့တန်ရာတန်ကြီးတော့ပေးရမှာပေါ့ဗျာဆရာကြီးကျွန်တော်တို့2နာရီတောင်စောင့်နေတာပါဗျာဘသူတွေလဲဗျာဈေးနှုန်းကလည်းတော်တော်များနေတာပဲဗျာအဲ့လောက်တောင်ကြာအောင်ဘလို့များစောင့်ရရတာလဲဗျာတီယန်ခယူးဆိုင်အောင်နော်သူ့ကိုစောင့်နေစရာမှမလိုတာဗျာရှေးဟောင်းတုတေသနာဌာနကိုဘယ်နာမှန်းတောင်မသိတာဟုတ်ကဲ့ပါဆရာလိုပညာရှင်ကြီးတောင်မှပြဿနာကိုမဖြေရှင်းနိုင်တာတခြားသူတွေကဘလို့လုပ်ဖြေရှင်းနိုင်မှာလဲဗျာသူကပြည်ပကလာတဲ့ရှေးဟောင်းတုတေသနာပညာရှင်လားမဟုတ်ပါဘူးအမျိုးသားလုံခြုံရေးပြုလို့ညွှန်ကြားရေးမှူးကြီးစီကကြားတာတော့သူကလူငယ်လေးတယောက်ပါတယ်ဗျာလူငယ်လေးတယောက်ဟုတ်လားဗျာကျွန်တော်တို့ကရှေးဟောင်းတုတေသနာပညာရှင်တွေလေလူငယ်လေးတယောက်ဒီကိုလာပြီးဘာထူးမှလဲဗျာမင်းတို့အားလုံးကငါတို့ပြုလို့ရဲ့ထိတ်တန်းပညာရှင်တွေပဲကွာဒီတခါရှေးဟောင်းတုတေသနာဌာနတွေကိုဝင်ရတာကအေးအေးဆေးဆေးဖြစ်ချင်ဖြစ်မယ်အသက်ချမ်းသာရချင်ရမယ်ဘယ်သူမှတော့အာမခံနိုင်မှာမဟုတ်ဘူးနော်ဒါပေမဲ့ဘာပဲဖြစ်ဖြစ်ပမောက္ခစုနဲ့ကျောင်းသားတွေရဲ့ဘေးကင်းလုံခြုံရေးကိုအစွမ်းကုန်ကာကွယ်ပေးနိုင်ဖို့တော့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဆရာပညာရှင်ကြီးရောက်လာပြီပြုတောက်ကျိုးနေဆရာကိုယ်တိုင်ထွက်ကြိုရဲအောင်လုပ်တာကွာနောက်မှရှေးဟောင်းတုတေသနာဌာနဝင်ပေါက်ကိုရှာမတွေ့ဘူးဆိုရင်တော့ငါသူ့ကိုသင်ခန်းစာပေးပစ်လိုက်အောင်မယ်